ကလာအုံနဲ့မြေခွေ The Camel and the Jackal တခါကကလာအုံတစ်ကောင်နဲ့မြေခွေတစ်ကောင်ဟာတငယ်ချင်းတွေဖြစ်ကြပါတယ်မြစ်တစ်ဖက်ကမ်းမှာရှိတဲ့ခရမ်းကျင်သည့်ခင်းကြီးဟာအလွန်အရသာရှိကြောင်းမြေခွေးကကလာအုပ်ကိုမြှူဆွဲပါတယ်မြေခွေးကရေမကူးကတ်တဲ့အတွက်ကလာအုပ်ရဲ့ကြောပေါ်မှာစီးပြီးမြစ်ကိုဖျက်ကျော်ခဲ့ကြပါတယ်မြေခွေးကြီးမရှင်ကျင်မှုမြစ်တစ်ဖက်ကမ်းရောက်တဲ့အခါသူတို့နှစ်ဦးဟာအစားအစာတွေကိုအားပါတရစားကြပါတယ်မြေခွေးကအစားအသောက်နဲတဲ့အကခဏလေးနဲ့ဗိုက်ပြေးသွားပါတယ်ဗိုက်ပြေးသွားတဲ့မြေခွေးဟာပျော်ရွှင်ပြီးအော်ဟစ်ခြင်းစိတ်ပေါက်လာပါတယ်ကလာအုပ်ကမအော်ပါဘူးနော်ငါဗိုက်မပြေးသေးဘူးမင်းအော်ရင်ချန်ရှင်နိုးလာလိမ့်မယ်လို့တားပေမဲ့မြေခွေးကနားမထောင်ပါဘူးငါကအစာစားပြီးရင်အော်တတ်တဲ့အချင်းရှိလို့ပါဆိုပြီးအကျဲ့ကြီးအော်လိုက်ပါတယ်အစာစားမဝလိုက်ရသောကလာအုပ်မြေခွေးအော်စံကြောင့်ချန်ရှင်တွေနိုးလာပြီးတုတ်တွေဓားတွေနဲ့ထွက်လာကြပါတယ်မြေခွေးကတော့သိငယ်တဲ့အတွက်ခြုံပုတ်ထဲမှာပုံနေနိုင်ပေမဲ့ကလာအုပ်ကတော့အပူတပြင်းရိုက်နှက်တာကိုခံလိုက်ရပါတယ်ကလာအုပ်ကြီးတုံ့ပြန်မှုသူတို့နှစ်ဦးမြစ်ကိုပြန်ဖြတ်တဲ့အခါကလာအုပ်ကမြေခွေးကိုကြောပေါ်တင်ထားပါတယ်သူတို့နှစ်ဦးမြစ်ကိုပြန်ဖြတ်တဲ့အခါကလာအုပ်ကမြေခွေးကိုကြောပေါ်တင်ထားပါတယ်တောင်းပန်ပါတယ်ဒါပေမဲ့ကလာအုပ်ကငါကအစာစားကြီးအရိုက်ခံရရင်ရေငုတ်တတ်တဲ့အကျင့်ရှိလို့ပါဆိုပြီးရေထဲကိုငုတ်ချလိုက်ပါတော့တယ်နောက်ဆုံးမှာတော့မြေခွေးဟာရေထဲမှာဒုက္ခရောက်သွားပါတော့တယ်ပေးခြင်းတဲ့သင်ခန်းစာ moral ကိုချင်းစာတရားထားရှိရမည်မိမိရဲ့တကိုယ်ကောင်းဆန်တဲ့အပြုအမူကြောင့်တမားသူမှာဘလို့ဒုက္ခရောက်နိုင်တယ်လဲဆိုတာကိုအမြဲစဉ်းစားရပါမယ်အပေးအယူမျှတရမည်သူတစ်ပါးအပေါ်မကောင်းတာလုပ်ရင်မိမိထံသို့ထိုမကောင်းမှုကပြန်လည်ရောက်ရှိလာတတ်ပါတယ်